အားလုံးပဲမင်္ဂလာပါမိုင်းပုတ်မှကြိုဆိုပါရစေဒီကနေ့မှလေ့လာရမယ့်ဆောင်းပါးလေးကတော့ဆရာကြီးပေမိုးနှင်းရဲ့အောင်မြင်ရေးဆောင်းပါးမရတဲ့မှာလူဤတကိုးဆိုတဲ့ဆောင်းပါးလေးနှစ်ပုဒ်ကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာလူဤတကိုးလူမာတကိုးရှိဤနေ့စဉ်တကိုးပြလျက်နေဤသို့တော်လဲထိုတကိုးမှာရိုး၍နေသည်ဖြင့်တကိုးမှမသိပေအာတန်တော်သူသည်မော်တော်ကားကိုလက်ဖြင့်ဆွဲနိုင်လောက်အောင်တကိုးကြည့်၏၎င်းလူ၏လက်မောင်းသည်အကျော်အမြင်အသားအမြင်ကလေးများဖြင့်သာဆက်ဆက်၍ထားသောအယိုးစုဖြစ်၏လူသည်အဘယ်မျှပင်တန်စီကားမူတန်ခြင်းကြောင့်အသားအကျော်များသည်ပြောင်းလဲကာကြောက်တံအဖြစ်သို့မရောက်ပေထို့ပါလျက်အဘယ်အတွက်ပြတ်၍မပါသွားပါသနည်းမစင်းစားသူတို့ကမာဆယ်တွင်မှအာနှင့်တင်းကြွခိုင်မှကြီးမား၍လာသောကြောင့်ဟုပြောပေလိမ့်မည်ဤအတိုင်းမှန်လျင်တင်းရခြင်းကြွရခြင်းကြောင့်အသားမြင်ကလေးများမှာသား၍ပြတ်ဖို့၊ကွဲဖို့တင့်လေရာတစ်ဖက်၌မော်တော်ကားကအားနှင့်ဆွဲရာသာလွန်တင်းပြတ်ကုန်ဖို့မတင့်ပါလောအသားမှာအဘယ်မျှပင်အားထုတ်စေကားမူအသားသည်တန်မဟုတ်အသားသာဖြစ်ရ၏ထိုအသားထက်မှာသဖြင့်ဓာဖြင့်လှည့်၍မရသောတန်ချိန်စသည်တို့ပင်ထောင်းကနေပြတ်လောက်သည့်အချိန်ကိုစံတိုကဲ့သို့သောအားကစားသမား၏လက်မောင်းရင်းအုပ်သည်အဘယ်နည်းဖြင့်မပြတ်မကွဲပဲခုခံခြင်းပြု၍နေရပါသနည်းဤအရာသည်တကိုးမဟုတ်လင်အဘယ်သို့သောအရာသည်ဖြစ်တင်ပါသနည်းတာလုံးထင်ရှားသောတက်တေမှာစိတ်ပညာ၌လူကိုဓာနှင့်ထိုးပြီးအနာအယံမကြံသွေးမထွက်ပဲငကိုအတိုင်းရှိနိုင်ခြင်းသည်တကိုးပင်ဖြစ်လေရာထိုတကိုးတေသည်လူမာရှိသောယုံကြည်စိတ်ချသောအတွင်းလူ၏တကိုးတွေဖြစ်ကြောင်းယုံမားဖွယ်မရှိပေထိုအတွင်းလူရှိကြောင်းကိုတည်တည်ပြရန်အထူးရှာဖွေဖို့မရှိပေ။အထက်၌ပြခဲ့သောဥပမာတို့၌ထင်ရှားရှိပြီးဖြစ်လေရာ။ထိုဥပမာမျိုးပေါင်းမရေမတွက်နိုင်အောင်ပြနိုင်လေသည်။လူတစ်ယောက်သည်အတွက်တစ်ခုကိုကြံ၏။ညက်ခါ၌မိမိကိုယ်တိုင်မသိဘဲထ၍ထဲ့၏။ထိုညက်လူသည်အတွင်းလူပင်ဖြစ်လေသည်။ထိုအတွင်းလူကိုစတ်ကွန်းရှာမိုင်းအတွင်းစိတ်ဟုခေါ်၏။အပြင်လူကိုကွန်းရှာသမိုင်းအပြင်စိတ်ဟုခေါ်လေသည်လူဤအသွင်းသဏ္ဍာန်၌တကိုးတစ်ခုရှိ၏ထိုတကိုးဤအစွမ်းဖြင့်လူသည်တိရိစ္ဆာန်များနှင့်ခြားနားလေသည်ထိုတကိုးသည်ကအထင်အမြင်စိတ်ပင်ဖြစ်လေသည်လောကဓာတ်တစ်ခုလုံး၌မြင်သမျှကုန်သောကြီးကျယ်သောအရာဟုသမျှတိုးတက်သောအရာဟုသမျှသည်လူဤအထင်အမြင်စိတ်မှထွက်ပေါ်လာရလေသည်ရွှေတကုံဇော်ဒီတော်ကြီးပေါ်ပေါက်ပြီးဖြစ်လေသည်အာဂါရာမြို့တိုက်အဆောင်အုံကြီးသည်ကဘာပေါ်၌အလှဆုံးအချိုးအစားကြာဆုံးဖြစ်ရာရှေးဟုပထမတစုံတစ်ယောက်၏အထင်အမြင်စိတ်၌ထိုထက်ကြီးကျယ်စွာပေါ်ပေါက်လျက်ရှိကြလေသည်လေရင်များဝိုင်ယာလတ်ရေဒီယိုဓာတ်သချင်းစများသည်တဦးတစ်ယောက်၏အထင်အမြင်စိတ်မှသာပေါ်ပေါက်သည်မဟုတ်ကဘာဦးသူတို့၏စိတ်မှဆက်ဆက်ပေါ်ပေါက်တောင်းတခဲ့ကြခြင်းဖြစ်ကြောင်းဓာတ်တဂိရိခေါင်းဆယ်လုံးယာမတီရာစာမျိုးဖြင့်သိရလေသည်ဤချက်ပြည့်ရှိပြိရမကြီးများသည်ထို့အတူဆ၍စိတ်၌ပေါ်ပေါက်ပြီးနောက်ဖြစ်ပေါ်၍လာရခြင်းဖြစ်လေသည်တိရိစ္ဆာန်များမှာထိုတတ်သည်သည်အ ਨੇ ငယ်များမထင်မရှားသတ်မှတ်သောအတိုင်းရှိပမာဏလေးများနှင့်သာတည်ရှိလေရာလူမာကအဆုံးမရှိပေစာကလေးများသည်မိုးကြကားနီးသောအခါဥတုနှင့်အပူအေးအခိုးငွေအနတ်သက်တို့၏အစွမ်းကြောင့်အတိုက်ကိုထင်မြင်၏ထိုထင်မြင်ခြင်းမှာအချိန်အခါနီးကပ်၍လာမှသာပေါ်ပေါက်၍လာလေသည်လူမာထိုကဲ့သို့မဟုတ်အဆုံးမရှိအတိုင်းအရှိမရှိပဲအဝေးကြီးတင်ကြွ၍ထင်မြင်နိုင်လေသည်ထိုထင်မြင်စိတ်ဤစိတ်တကိုးကြောင့်တစုံတရာကိုလှုပ်ရည်ဖြစ်ယုံမကယခုအခါထိုစိတ်ဆွမ်းကြောင့်အလိုရှိသောအရာတစ်ခုကိုဓာတ်ရိုက်ရရှိအောင်ပင်ဖြစ်နိုင်ကြောင်းကိုစိုက်ကိုလော်ဂျီဆရာများလက်တွေ့ပင်သိရှိကြလေသည်တစုံတရာကိုထိုက်တန်ခဲ့သောစိတ်နှင့်တကယ်ထိထိရောက်ရောက်တောင့်တလျက်စိတ်များထင်မြင်နေကြေကရဖို့ရန်နီလန်းတစ်ခုခုအမှန်ပေါ်ပေါက်၍လာလေသည်မြတ်တာဖို့လင်းထိရောက်ခြင်းသည်ထိုစိတ်၏အစွမ်းပင်ဖြစ်ရာအဟုတ်တကယ်တစုံတရာအတွက်ထိရောက်ဆွဲလန်းစူးရှာသောစိတ်နှင့်မြတ်တာဖို့လင်းပြေဝနိုင်လေသည်တစုံတရာကိုဆွဲဆွဲလန်းလန်းထင်မြင်သည့်အခါအထင်မြင်ခံရသူ၏စိတ်၌ထင်မြင်သူကိုသတိရတတ်လေသည်ဤကထင်သောစိတ်ဤတတ္တိတကိုးအချိန်ပင်ဖြစ်လေသည်ဒုဖြစ်လေရာဥစ္စာကိုဖြစ်စေပညာကိုဖြစ်စေအကျင့်ဇာတိတာကိုဖြစ်စေအ
အဆွေခင်မုန်းကိုဖြစ်စေထိထိရောက်ရောက်ထင်မြင်တောင်းတကြလင်ဧကံပင်ရရှိနိုင်ရန်နီလန်းပေါ်ပိုက်နိုင်ကြောင်းယုံကြည်အပ်ပေသည်။အခုလေ့လာခဲ့ရတာကတော့ဆရာကြီးပေမုံနဲ့ရေးသားထားတဲ့လူဤတကိုးဆိုတဲ့ဆောင်းပါးလေးတွေကိုနားဆင်ခဲ့ရမှာပဲဖြစ်ပါတယ်ခင်ဗျာ။နောက်ထပ်အသစ်တင်ပေးမယ့်ဆောင်းပါးများနဲ့စာအုပ်ကောင်းများကိုလေ့လာနိုင်ဖို့အတွက်ကျွန်တော်ရဲ့ Mindbook Channel လေးကို Subscribe လေးလုပ်ထားပေးဖို့လည်းတောင်းဆိုချင်ပါတယ်ခင်ဗျာ။ Mindbook ကိုအားပေးကြတဲ့ပရိသတ်များအားလုံးရှင်လန်းချမ်းမြေကြပါစေခင်ဗျာ။